ကိုမင်းပြောပေးပါဆိုဘာကြီးယူလာတာတော့နေရတဲ့ငပိကောင်ကြော်ရုံနဲ့တော့မင်းပြောနေကြမလို့ပါဘူးဟာနင်းသမီးတို့ယူလာတဲ့ EFF ဂတ်မီဖို့ရှိတယ်ဟိုမှာကြောက်ခက်စမီဖို့ကြောက်လို့သုံးတတ်ဘူးဒွယ်တော်လေးရငါလောက်ပြမယ်နဲ့တေချာမှတ်တာဒီမှာကျုံဂတ်မီဖို့ဆိုမှလို့ပေါ့လေးရဟိုမှာဂတ်မီဖို့တော့နင်းပြန်ကြောက်လို့တယ်ဒီလိုလေးထုတ်ရတယ်ဗျာဒါအမီဖို့အသုံးပြုနေလမ်းညွန်စာအုပ်ဗျာဗမာလိုလည်းရေးထားတယ်အင်္ဂလိပ်လိုဖတ်တတ်ရှင်လည်းအင်္ဂလိပ်လိုဖတ်လို့ရတာပေါ့အဲ့ဆိုကျုပ်အင်္ဂလိပ်လိုဖတ်လိုက်မယ်EFF ပေါ်တီပဲမျိုးကလေဟိုအချိန်ကြာကြီးသုံးလဲလေဘာမှမဖြစ်ဘူးသူက safety ဘိုင်းစိတ်ချရတယ် safety ဘိုင်းဆိုတာဟာအင်္ဂလိပ်လိုပြောလို့ဗမာလိုဆိုရင်တော့သူကလုံခြုံတဲ့စိတ်ချတယ်ပေါ့ဟိုဘာဖြစ်လို့လဲဆိုတော့လေဒီ EFF မျိုးကလေ gas ကတော့တစ်ပိုက်ပါတယ်ဗျာဗမာလိုပြောရင်ဟာသူက gas မလို့ဘူးဆိုတော့သူက auto ဖြတ်ပေးတာဟို speed body ဆိုတော့ဟာပေါ်ပါပြီးတော့တန်းရှင်းလို့ရတာလဲလွယ်တာပေါ့နောက်ပြီးအိုးတောင်နေမှာအထစ်ကလေးတွေပါတော့ကြတော့လေအိုးတင်လဲဟောချောမကြဘူးဒီမှာဒါ EFF ရဲ့ gas ဘူးလေးတွေဟိုဒီဘူးလေးရဲ့အသားလေဟိုသုံးတက်လိတ်ထားတဲ့ကြတော့လေတာမန်ဘူးတွေတဲ့သူကပိုးထူပြီးတော့ပိုးပြီးတော့စိတ်ချရတာပေါ့နောက်ပြီးဒီမှာသူကဗမာလိုအညွန့်နေလဲပါတယ်ရေးထားတာလေဒါ gas ဘူးအဖုံးလေးချွတ်ရတယ်ဒါလေးဒီလိုဖွင့်ဒါလေးဒီလိုလေးဆွဲဆက်ဒီမှာတဲ့အောင်ထက်ပြီးတော့ဒါလေးဒီလိုပိတ်ကျန်းပိတ်ပြန်ကိုမီးပြိုးမယ်ဒါပြီးဆိုဖြည်းဖြည်းချင်းကိုကြိုက်တဲ့လောက်ကလေးလျှော့ယူပေါ့ခါပြသိပါတော့ရှင့်ပြနာနားကိုဦးလာရှင်းပြရအမပေါ့ဘူးမသူကပြောရရှိသေးတယ်ခုလိုလဲတဲ့လာတဲ့အချိန်တို့ခီးသွားတဲ့အချိန်တို့ဆိုရင်တော့လေမိဘကအကြိုက်ပဲတဲရတာလွယ်ကူတော့လေပြီးကောင်မကြော်ရင်လေဒီလိုငရုတ်သီးစိမ့်လေးကိုတောင်းလုံးလေးကြော်ဘာမှခက်ဘူးဒါစကောင်းတာစီဘူးတဲ့ထည့်ပြီးတော့အုပ်ထားလိုက်ရုံပဲခဏနေတော့မှုေးပြီးချလိုက်ရုံ